Maha Yango Mupia Pumuyi, Maha Biwasi Mangi Natang Lise Go, Jenny Yango Dandi Daji Lodori, a deep you gay body. Maha Yango Mupia Pumuyi, Maha Biwasi Mangi Natang Lise Ma, Uzabi a lie, Mute Simangi Konakupa Wimbi, Patama Uzabi a sin and Nipi, Yango She by Mute, Tutia Uzabi a sin and now down my Mute, Tatia Uzabi a sin, Tanya Mute, Sarota Uzabi a sin, Tala Mute, Pinsama a sin, Tantabi Mute. ဆဌမ အဆင် မော်ဘီ မြို့သစ် တထမ အဆင် လေကူ မြို့သစ် တို့ကို အကောင့်ထဲ ပေါ်ဆောင်ရွက်သွားမည် ဟု မြို့တော်ဝန် ဦးလာမြင့် က လွှတ်တော်တွင် တင်ပြခဲ့ပါသည် ၎င်း မြို့သစ် စီမံကိန်း တွင်မှ ပါဝင်မဲ့ မြို့သစ် များတွင် လူဦးရေ 10,000 ကျော် နေထိုင်နိုင်မည် မြေအေက 33,832 ဧကပါရှိပြီး ငွေကျပ် 8,189.51 ဘီလီယံ ကုန်ကြမည် လို့ ခန့်မှန်းထားကြောင်း သိရပါသည် ရေပေးဝင်မှုစနစ်အပြင်ရေကလည်း213ယူနိုင်မှာဖြစ်ပြီးဒလ 60 ကန်းကိုရေပေးဝင်နိုင်မှာဖြစ်ကြောင်းလည်းသိရပါတယ်။မဟာယံကိုမြို့ပြဖွံ့ဖြိုးရေးမဟာပြူဝါစီမံကိန်း2040ကိုဇွန်လ10ရက်နေ့ကရန်ကုန်တိုင်းလွှတ်တော်အစိုးရအဖွဲ့ကစားရန်ကုန်မြို့တော်ဝင်ဦးလာမြင့်ကတင်သွင်းခဲ့ပြီးယနေ့အတည်ပြုရာတွင်လျှို့ဝှက်စွာမဲခွဲဆုံးဖြတ်သည့်စနစ်ဖြင့်ဆုံးဖြတ်ခဲ့ပြီးမဲပေးသည